Welcome to the Voice of America in Burmese. Mingla menekhi ma shin. Washington မြို့တော် VOA American တန်ကလေ2018ခုနှစ် January လ20ရက်စနေနေ့နေ့ခင်းအစီအစဉ်ကိုမြန်မာစံတော်ချိန်မနက်6နာရီကနေ9နာရီထိလိုင်းဒိုမီတာ32 40 48တို့ကနေဓာတ်ရိုက်ထုတ်လွှင့်သွားမှာပါရှင်ကျွန်မအင်ဂျင်နီယာမင်္ဂလာပါရှင်ကျွန်မကခင်မျိုးသက်ပါဒီမနေ့ခင်းသတင်းတွေကိုကိုဝင်းမင်းနဲ့အတူကြီးညာပေးမှာပါAmerican နိုင်ငံမှာတောက်ကြညတကောင်ရန်အချိန်အစိုးရရန်ကြားလက်ပတ်မှုရပ်ဆိုင်မှုကိုရှောင်လွှဲနိုင်မှုအတွက်တမရနဲ့အထက်လွှတ်တော်ထိပ်ပိုင်းအမတ်တွေကြားဆွေးနွေးမှုဟာမအောင်မြင်ခဲ့သေးပါဘူး။အာဖဂန်နစ္စတန်အစိုးရနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့အတွက်တာလီဘန်တွေကို American အကြီးအကဲအရာရှိကြီးကတိုက်တွန်းလိုက်ပါတယ်။အိန္ဒိယမြန်မာနယ်စပ်ဒေသမှာတောက်ကြနေကနှစ်ဖက်အာဏာပိုင်တွေရောဒေသခံတွေကပါပြီးနယ်စပ်တစ်လျှောက်တန့်ရှင်းရေးတွေလုပ်ခဲ့ကြပါတယ်။ဒီလိုထူးခြားတဲ့တင်းနေတွေကြားမှာပါမှန်ခြင်း။ကောင်းပါပြီရှင်။တဲ့စီစဉ်နောက်ပိုင်းမှာတော့2020ရွေးကောက်ပွဲနဲ့ NLD အလားအလာကိုကြားဖို့ရှိပါတယ်။အဲ့ဒီနောက်မှာတော့နိုင်ငံပေါင်း90မှာရှိနေတဲ့ရွှေပြောင်းအခြေချနေထိုင်သူတွေဒုက္ခသည်တွေလူဦးရေတန်ပေါင်း80ကျော်အတွက်ရန်ပုံငွေ American Dollar 1.4 billion လိုအပ်နေကြောင်း IOM အဖွဲ့ကြီးကပန်ကြားလိုက်တဲ့သတင်းလွှာမှာတော့ It's not about giving people just cash assistance or giving them food aid. It's about helping them build a business plan so that they can. ဒီရန်ပုံငွေဟာအရေးပေါ်အသက်ကယ်ဆယ်ရေးတာမကဘဝတွေပြန်လည်တည်ဆောက်ရေးအတွက်ပါကူညီဖို့ရှိကြောင်း IOM ပြောခွင့်ရအမျိုးသမီးကပြောသွားတာပါရှင်။အပြည့်အစုံကိုနောက်ပိုင်းမှာနားဆင်ရမှာပါ။ဒါအပြင် IS အတွက်နိုင်ငံကူးလက်မှတ်အတူတွေထိုင်းမှာပြုလုပ်နိုင်ခဲ့ခြင်းရှိတဲ့အကြောင်းကိုလည်းပြောပြဖို့ရှိပါတယ်။အပတ်စဉ်ကဏ္ဍတွေကိုတင်ဆက်တဲ့အခါမှာတော့အမျိုးသမီးနဲ့သိပ္ပံတဲ့ဤပညာစာလာတွေကိုနားဆင်ရမှာပါ။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုဒေါခင်မျိုးသက်နဲ့ကိုဝင်းမင်းတို့ကပြောပြပါအောင်ရှင်။တောက်ကြညတကောင်ရန်အချိန်မှာအစိုးရရန်ကြံလဲပတ်မှုတစိမ့်တစ်ပိုင်းရပ်ဆိုင်မှုကိုရှောင်လွှဲနိုင်အောင်တမရဒေါ်နယ်ထရမ့်နဲ့အထက်လွှတ်တော်ကထိပ်ပိုင်းဒီမိုကရက်တစ်အမတ်တွေကြားတောက်ကြညတွစ်ဆုံဆွေးနွေးမှုကမအောင်မြင်သေးပါဘူး။အချိန်တော်ကြာအသေးစိတ်ဆွေးနွေးခဲ့တာဖြစ်ပြီးတိုးတက်မှုတချို့ရခဲ့ပေမဲ့သဘောမတူတဲ့အချက်တွေကများနေဆဲဖြစ်တယ်လို့ဆက်ပြီးဆွေးနွေးရအောင်မှာဖြစ်ကြောင်းတမရအင်ဗျူကနေပြန်လည်ထွက်ခွာလာတဲ့အနည်းစုအမတ်ခေါင်းဆောင်ဒီမိုကရက်တစ်ပါတီကချက်ရှူမာကပြောပါတယ်။ကြတဲ့ပြင်းနိကအလို့တော်မှာ Republican တွေပဲမဲပြီးပြီးအတီးပြုတ်ခဲ့တဲ့အစိုးရအသုံးစိတ် February လလည်းအထိဆက်လက်သုံးစွဲနိုင်မှုချမှတ်မဲ့ဥပဒေအတွက်အထက်လွှတ်တော် Democrat အမတ်တွေကလက်မခံခဲ့ပါဘူးအထက်လွှတ်တော်မှာအတီးပြုတ်နိုင်မှုအတွက်မဲ9ပုံ3ပုံလိုအပ်တာဖြစ်ပြီး Democratic Party ဝင်တွေကလူမှုကြီးကြပ်ရေးဆိုင်ရာနဲ့တချို့သူတို့ရဲ့ဦးစားပေးကိစ္စရပ်တွေအတွက်သုံးစီချထားပေးဖို့တောင်းဆိုရင်ထောက်ခံမှုမပေးသေးပဲနှင်းနေကြတာဖြစ်ပါတယ်။ဒီမိုကရက်အမတ်တွေရဲ့ဦးစားပေးမှုတွေဟာနေရာလွှဲနေတယ်လို့ Republican အမတ်တွေကဆက်ဆွဲပါတယ်။အစိုးရရန်တရားရက်ဆိုင်သွားမယ်ဆိုရင်ဒီမိုကရက်အမတ်တွေကသာအပြစ်တင်ဖို့အတွက်သမရထရမ့်နဲ့အောက်လွတ်တော် Republican အမတ်တွေကထပ်တလဲလဲပြောကြားနေတာဖြစ်ပေမဲ့ဒီမိုကရက်တွေကတော့ဒါကိုညှင်းဆိုပါတယ်။အောက်လွတ်တော် Democrat အမတ်တွေကတော့အစိုးရရန်တရားရက်ဆိုင်မတော်ရအောင်သူတို့ဟာRepublican အမတ်တွေနဲ့ညှိနှိုင်းမှုစူးစမ်းပြီးစီစီလုံးလုံးလှောက်ဆောင်ခဲ့တယ်လို့ပြောကြားခဲ့ပါတယ်။ American နိုင်ငံကာကွယ်ရေးဝန်ကြီး Jim Mattis က American အနေနဲ့တရုတ်နဲ့ရုရှားပေါ်စီရေးရအားပါနေတာဆုံးရှုံးလာနေပြီလို့ထုတ်ပြောလိုက်ပါတယ်။အခုလို့ပြောလိုက်တာက American လက်နက်ကိုင်တပ်တွေအတွက်အဓိကစင်ခေါ်မှုကိုချပြလိုက်တာပါ။ဝန်ကြီး Mattis ကအခု American နိုင်ငံမျိုးသားလုံခြုံရေးမှာအဓိကသတ်မှတ်ထားတာကအကြမ်းဖက်ပြဿနာမဟုတ်ဘူး။အင်အားကြီးနိုင်ငံတွေကြားအင်အားပြိုင်ဆိုင်မှုပဲဖြစ်တယ်လို့တောက်ကြနေကထုတ်ပြောလိုက်ပါတယ်။သမ္မတဒေါ်နယ်ထရမ့်အစိုးရရဲ့အမျိုးသားကာကွယ်ရေးမှအပြူအတဲကထိတ်တန့်လျှို့ဝှက်မဟုတ်တဲ့အထောက်အထားပိုင်းကိုချပြရှင်းလင်းရမှာကာကွယ်ရေးဝန်ကြီးမက်ဒစ်ကအခုလိုထုတ်ပြောလိုက်တာပါ။ဒါပြင်ဝန်ကြီးမက်ဒစ်ကဒီမဟာပြူအရည်မှန်းချက်ကတော့အမေရိကန်ရဲ့စစ်ရေးအသာစီရောက်မှုကိုပြန်ထိုးချဲ့ပြီးစစ်ရေးရအသင့်ဖြစ်မှုကိုအလေးထားလှူဆောင်ရင်းတိုက်ခိုက်ရေးအင်အားပိုအားကောင်းလာအောင်တိစောက်ရမှာဖြစ်တယ်လို့ဆက်ပြောခဲ့ပါတယ်။သူကဆက်ပြီးကျွန်တော်တို့တက်ဟာလေကြောင်း၊ကုန်းကြောင်း၊ရေကြောင်း၊အာကာသနဲ့အင်တာနက်ဆိုင်ဘာစတဲ့စစ်မျက်နှာအတိုင်းမှာရှင်ပြိုင်နိုင်မှုအားသာနေတာကရော့ကျလာပေမဲ့အင်အားကတော့ကောင်းနေစေဖြစ်တယ်လို့အတိအကျထုတ်ပြောလိုက်ပါတယ်။ဒီထိတ်တန့်လှုပ်ဝဲမဟုတ်တဲ့အထောက်အထားတွေမှာတရုတ်နိုင်ငံအနေနဲ့အိန္ဒိယနိုင်ငံတွေကိုစီးပွားရေးရသားကောင်တွေမတရားချင်းချောက်လုပ်ကင်နေတာနဲ့တောင်တရုတ်ပင်လယ်ထဲမှာစင်ရတူးချဲ့ပြီးကျွန်းတူတွေတိစောက်နေတယ်လို့ဆွဆွဲခဲ့ပါတယ်ခင်ဗျ။
American Thamara Donald Trump ya kee twa kan ta mai go tin win phit aw lou phu twa sin sa ni chang naingan naw tya yong chauk ka a yit chi pya ta khe ba de Muslim 6 naingan par de naingan maw 7 naingan twa kee twa kan ta mai lo kho de kee twa kan kan ta mu ha tat mat che a myo myo shi ni da ba di mai ne pat ta bi April la de ma tya tu ji rue cha na bu twa season tha bi June la kong law ma naw so a mai thau pyan mu shi de lo AP ta tin ma phaw pya tha ba de Yugan tya yong nak khu ka le la song phyan ni de ma a mai go a pye wa ta yak khwin phi bu twa naingan naw ye a sin myin song တရားရုံးကပြီးခဲ့တဲ့ဒီဇင်ဘာလတုန်းကဆုံးဖြတ်ခဲ့တာပါကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုအယူခံတရားရုံးကဒီဇင်ဘာလကုန်လမှာသမ္မတကြီးခီးသွားကန့်သတ်မိန်ကိုဆိုင်းငံ့ထားတာဖြစ်ပါတယ်ဗာဂျီးနီးယားပြည်နယ်ရစ်မွန်ကအယူခံတရားရုံးကတော့ဒီဇင်ဘာလ3မှာကြားနာခဲ့ပေမယ့်အမိန့်မချသေးပါဘူးဒီခီးသွားကန့်သတ်မိန်ဟာနိုင်ငံတော်လုံခြုံရေးအတွက်စိတ်ချရစေဖို့ရည်ရွယ်ပြ
Jawan, Sitak Dugani, Jinzi Nangano, the Chine, Lalele, Juzu Laibare, Nangalu Yuisan, Sassan Yibamu, Jazar and Ninati, Sinhasma Luta, Chibare, Adika Suni Ragaro, England will win about the coup chit, Jinzi Nangan, Yau Pine Sikamu, Galias Ga, Shujan Dukade, Tatana Chigu, Blue Kindu, Sin Jamale Suraba. Today, when you do Theresa May in a long journey season with Nidhi in a 2 feet at the session near Dukade, shouted the retreat, long as in Yansan Yi to a dollar, Chosa Kunathan, Takuni with the war to Lajaja. Pinzi Tamara, Macron to Aumimutaku, Apti, Nianta Javale. When you do Megabe, Tamara Jine to Ned Pitin, Pinzi Sassani for Yi, Ba Muku, the war to Gajayama, through Nanang and Long Joni at Tadamaka, Uyoba to Kulong and Long Joni to a bar, do the end of the go to Yogavale. Tipuema. ဒီထိုင်တဲ့ပြည်သူထောက်လိုင်းအေဂျင်စီငါးခုရဲ့အကြီးအကဲတွေလည်းပထမဆုံးအကြိမ်အထိအတူတွေ့ဆုံခဲ့ကြပါတယ်။နာနိုင်ငံလုံးအနေနဲ့နှွေးထွေးတဲ့သကလုံးတွေကို အာဖဂန်စတန်အစိုးရနဲ့ငြိမ်းချမ်းရေးဆွေးနွေးဖို့အတွက်တာလီဘန်တွေကိုအမေရိကန်အကြီးအကဲအရာရှိကြီးတို့ကတိုက်တွန်းလိုက်ပါတယ်စစ်တိုက်ပြီးအောင်မြင်မှုမရနိုင်တဲ့အတွက်နိုင်ငံရေးအရဖြေရှားဖို့လုပ်ရမယ်လို့အမေရိကန်ဒုနိုင်ငံခြားရေးဝန်ကြီးဂျွန်ဆယ်လီဗန်ကအာဖဂန်ဆိုင်ရာကုလသမဂ္ဂလုံခြုံရေးကောင်စီရဲ့တောက်ချန်နဲ့ဆင့်မြင့်အရာရှိများအစည်းအဝေးမှာပြောကြားခဲ့တာပါလက်တွေ့မ
American Tamara Donald Trump ga chin nya khe da phit par de. A ni ma Afghan American tet twe po lut pe bi English and Pakistan ma ajan pat ma pyo san ma phit aw PR pe bu pa win par de. American Suya ga Yamon ngwe thauk pan tha de tadin thana ta khu ye Pakistan na ngan Islamabad myo yong kwe ko pait pho Pakistan Suya ga hnyo cha tha de bo so yin ne cha American na ngan ja yi thana ga thot pyo lai par de. Radio ma share tadin thana ye thauk lin chet de ha Pakistan and a juicy bago sent in a champagne telling a poet cool, looks on jet in any chinelu, Pakistan telling a poga so swear pida now. I did the internal yongo, pida, tanaga, Taiwan city riga, Pajaniga, layout, paitwajara, chibare. A chinego, American Taiwan city, nigger, song genevi, American Pianzua, Gabata, one that immediate Lulakongo, Tokan and Nanga, who is such she name, Nanga, Tana, Pioga, Duga, Vio, Piovare. Deep people who judge at Tolavia and Nama, radio, Masha Tana,
India Myanmar နဲ့ ဆက်မှာ တောက်ချန်တွေက နှစ်ဖက် အာဏာပိုင်တွေရော data ကံတွေပါ ပါဝင်ပြီး နေဆက်တစ်လျှောက် တန့်ရှင်းလုပ်ခဲ့ကြပါတယ်။ နေဆက် data မှာ နှစ်ဖက်နိုင်ငံသားတွေဆွန့်ပစ်ထားတဲ့ အမှိုက်တွေကြောင့် အမှိုက်ပုံကြီးလိုဖြစ်နေတဲ့ နေရာကို ပေါက်ပြားတွေ ခေါ်ပြားတွေ တုံးပြီး တန့်ရှင်းအောင်လုပ်ကြတာဖြစ်ပြီး မြန်မာဘက်ကစစ်တပ်နဲ့ ရဲဘက်အရာရှိတွေပါ ပါဝင်လှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ India ဘက်ကရဲကြီးကြပ်ရေးမှူး SI bomb cha atom rifle တက်ကတက်မှု AS robot နဲ့တခြားအရာရှိတွေပါဝင်ပါတယ်အခုလိုပူးတွဲလှုပ်ဆောင်မှုကိုအိန္ဒိယရဲဘက်ကနေကြိုးဆွဲလိုက်ပြီးတလတကဒါမျိုးလှုပ်ဖို့အတွက်ညှို့နေနေတာပါတန်ရှင်းမှာပါဝင်ခဲ့တဲ့ data ကံတွေကလည်းအစိုးရဦးစီးလုပ်ရင်ပါဝင်ဖို့လှုပ်ဆောင်ဖို့အတွက်အသင့်ရှိကြောင်းပြောကြတယ်လို့ဒါဟာအိန္ဒိယနဲ့နိုင်ငံခြားနောင်ဆက်ဆံရေးပိုကောင်းလာစေလိမ့်မယ်လို့ဆိုပါတယ်အိန္ဒိယမြန်မာနိုင်ငံခြားပြဿနာနှစ်ရကြောင့်မပြေမလည်ဖြစ်ပြီးမှအခုလိုတန့်ရှင်းပူပေါင်းလှုပ်ဆောင်ကြတာပါနေဆက်ဒေတာမှာမြန်မာဘက်ကဒေတာကန်တွေကမြည်ညိခဲ့တာကိုအိန္ဒိယအာဏာပိုင်တွေကသူတို့ကိုအကြောင်းမကြားပဲလှုပ်တယ်ဆိုပြီးရက်ခိုင်းခဲ့တယ်လို့မနစ်ကလည်းမြန်မာမျိုးပေါ်ဆောက်ထားတယ်လို့ပြောပြီးမနီပူကရွာကလေးတော်ကတိုက်ခွဲဆက်ကိုမြန်မာအာဏာပိုင်တွေကဖျက်ဆီးပစ်ခဲ့တာပါဆာဖက်စဖေးကျွာအဖွဲ့ကပြန်ပြီးဆွဲထားတဲ့ကလင်းငယ်၃၀ယောက်ကိုအမေရိကန်ရဲ့ထောက်ကူပေးမှုနဲ့ဆိုမာလီအထူးတပ်ဖွဲ့တွေကကယ်တင်လိုက်ကြပါတယ်ဆိုမာလီပြည်ချရေးဝန်ကြီးကဆာဘလာဒေသမှာရှိတဲ့ကျောင်းတောင်ကနေဆိုမာလီထူးတပ်ဖွဲ့တွေကကလေးတွေကိုကယ်တင်လိုက်တယ်လို့မနေ့ကထုတ်ပြောလိုက်ပါတယ်။ဝန်ကြီးကဆက်ပြီးစစ်သေးကျော်တွေကကလေးတွေကိုဝါရမိုင်းတိုက်သွင်းနေတာဖြစ်ပေမဲ့အခုတော့သူတို့ကဘေကင်းလုံခြုံစွာနဲ့ဆွေးရလက်ထက်ပြောင်းနေပြီလို့ VOA ဆိုမာလီသတင်းဌာနနဲ့ဆက်သွယ်မေးမြန်းခဲ့မှာထုတ်ပြောခဲ့ပါတယ်ခင်ဗျာ။ဒေါက်ကင်မြို့တက်နဲ့ကိုဝင်းမင်းပါရှင်။စနေနေ့နဲ့ခင်ပြည်မြန်မာပိုင်းစီစဉ်တွေကိုဆက်လက်ထုတ်လင်းနေပါတယ်။ဒေါ်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရအာဏာရလာပြီးနှစ်နှစ်ပြည့်တော့မယ့်အချိန်မှာနောက်တစ်ခေါက်လာမယ့်2020အထွေထွေရွေးကောက်ပွဲအတွက်စဉ်းစားချက်တွေစပြီးပေါ်ထွက်လာနေပါတယ်။အရင် 2015 ရွေးကောက်ပွဲတုန်းကအပြတ်အသတ်အနိုင်ရခဲ့တဲ့ NLD ပါတီအနေနဲ့အရင်ရွေးကောက်ပွဲကတိတွေနဲ့အများမျှော်လင့်ချက်တွေပေါ်တိုးတက်အောင်မလုပ်ဆောင်နိုင်တာကြောင့်လာမယ့် 2020 ရွေးကောက်ပွဲမှာအရင်လိုအပြတ်အသတ်နိုင်ပါမလားလို့မေးခွန်းထုတ်တာတွေရှိနေပါတယ်။ VOA သတင်းတော့ Overflow သတင်းပေးပို့ထားတာကိုကိုဝင်းမင်းကပြောပြမှာပါ။ဟုတ်ကဲ့ပါ။လာမယ့်မတ်လကုန်မှာအစိုးရတက်တဲ့နှစ်နှစ်ပြည့်တော့မယ့် NLD အစိုးရအနေနဲ့အရင်ရွေးကောက်ပွဲကတိတွေဖြစ်တဲ့စစ်တပ်ကြီးစိုးတဲ့ဖွဲ့စည်းအုပ်ချုပ်ပုံပြောင်းလဲရေးအပေါ်တိုးတက်အောင်လုပ်ဆောင်မှုနှေးကွေးနေတာအပြင်စီးပွားရေးတိုးတက်မှုကလည်းနှေးကွေးလာနေပါတယ်အခုလိုချိန်မှာနိုင်ငံရေးပါတီသစ်တွေလည်းပေါ်လာတာကြောင့်လာမယ့်2020ခုနှစ်ရွေးကောက်ပွဲကျရင်အရင်2015ခုနှစ်တုန်းကလိုမဲ၄ပုံ၃ပုံကျော်နိုင်ပါမလားလို့မေးခွန်းတွေထွက်ပေါ်လာနေပါတယ်ပုံမှန်လင်းလင်းပြောချင်လို့အမည်မဖော်လိုတဲ့နိုင်ငံခြားတန်တမန်တူကအစိုးရစွမ်းဆောင်ရည်အားနည်းမှုအပေါ်ကျွန်တော်ထင်ပါတယ် NLD ပါတီကအစ်စ်တိုင်းမှာအသေးအံရုန်းကန်နေရပါတယ်။ဝန်ကြီးများပြားကလည်းတကယ့်ကိုခက်ခက်ခဲခဲရုန်းကန်လှုပ်ဆောင်နေရပါတယ်။သူတို့ကိုယ်တိုင်ရဲ့စွမ်းဆောင်ရည်ပြဿနာအပြင်အရင်ကအစိုးရဘျူရိုကရေစီရန်ရာနယ်ပဲဆက်လက်ပတ်နေရလို့ဒီတန်တမန်ကဆက်ပြီးအစိုးရရည်ရှိအမြင်အားနည်းမှုအပေါ်မှာလည်းအခုကချိတ်ဆက်ညှိနှိုင်းပြီးတဲ့မူဝါဒမရှိဘူးဖြစ်နေပါတယ်။နောက်ဘယ်လိုရည်မှန်းချက်မျိုးရောက်ချင်နေဆိုတာအတွက်လည်းအရှိကိုကြိုတွေးထားတာမရှိပါဘူးသူတို့ကတနစ်တာကိစ္စကိုလှုပ်ဆောင်နေသူတွေတသက်ပါမဟာဗျူဟာသမားတွေမဟုတ်ပါဘူးအခုလိုဖြစ်နေတာကလည်းမကြခင်ပြောင်းသွားမယ့်အနေအထားမရှိပါဘူးတမတော်အနေနဲ့လွှတ်တော်မှာ25ရာခိုင်နှုန်းပါဝင်ခွင့်အရေးကြီးတဲ့လုံခြုံရေးဆိုင်ရာအစိုးရဝန်ကြီးဌာန၃ခုကိုယူထားခွင့်ပြုတဲ့2008ဖွဲ့စည်းအုပ်ချုပ်ပုံကိုပြင်မယ်လို့ကတိပေးထားတဲ့ NLD အစိုးရအနေနဲ့လက်တွေ့မှာတက်တဲ့ဆက်ဆံရေးမတည်ငြိမ်တာကြောင့်ဒီဂရီတွေပေါ်အသိအသံမထွက်နိုင်ဘူးဖြစ်နေပါတယ်ဒီပေါ်ရှာရှာပါပါအသံထွက်ခဲ့တာကတော့နှစ်80မြောက်လွတ်လပ်ရေးနေ့တုန်းကသမရဦးထင်ကျော်ကတိုင်းပြည်နဲ့တင့်တော်မဲ့ဖွဲ့စည်းအုပ်ချုပ်ပုံဖြစ်လာရေးအတူဝိုင်းစူးစမ်းပေးကြဖို့နှိုးဆော်လိုက်တာပဲဖြစ်ပါတယ်ဒီ2008ဖွဲ့စည်းပုံပြည်ပြင်ပြောင်းလဲရေးအတွက်အဓိကအဟံတာဖြစ်ခဲ့တာကတော့ဒေါက်ဆန်းစုကြည်ရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ယာရုကိုအကြံပေးခဲ့တယ်လို့အများကချီးကျူးခဲ့တဲ့ဖွဲ့စည်းအုပ်ချုပ်ပုံဆိုင်ရာကျွမ်းကျင်လွန်းသူရှေ့နေကြီးဥက္ကဋ္ဌကိုလောက်ကျန်တက်ဖြတ်ခဲ့မှုပါဒီမှုအတွက်တမရတော်ဟောင်းတွေကိုဖမ်းဆီးခုံရုံးတင်ထားပါတယ်ဖွဲ့စည်းပုံပြည်ပြင်ကြောင်းလည်းနှိကွေးသွားခဲ့ရတာအပြင်ငင်းချင်းလုပ်ငန်းစဉ်မှာလည်းတွတ်တက်မှုအနှဲငယ်တာရှိခဲ့တာကြောင့်လာမယ့်ရွေးကောက်ပွဲမှာ NLD ပေါ်လူကြိုက်များမှုကိုအထူးသဖြင့်တိုင်းရင်းသားဒေသတွေမှာထိခိုက်သွားစေနိုင်တယ်လို့နိုင်ငံရေးသုံးသက်သူဆိုင်းဝမ်ဆိုင်းကထောက်ပြလိုက်ပါတယ်တိုင်းရင်းသားအဖွဲ့အစည်းအနေနဲ့ပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကဒေါက်ဆန်းစုကြည်ပေါ်ပုံပြီးယုံခဲ့ကြတယ်လေဘာလို့လဲဆိုတော့2008ဖွဲ့စည်းအုပ်ချုပ်ပုံကိုပြင်ဆင်ပေးမယ်ဓမ္မမုတ်ပြန်ရေးပေးမယ်လို့သူတို့ထင်ခဲ့ကြတာကိုဒါကြောင့် NLD ကိုမဲပုံအော်ပေးခဲ့ကြတာပါဒါအပြင်ကချင်ငင်းချင်းရေးကွန်ရက်ကပေါက်ဆက်ညီနိုင်ရေးမှူးခွန်ကြာကလည်းကချင်ပြည်နယ်မှာလမ်းပန်းဆက်သွယ်ရေးအဆောက်အအုံတချို့တိုးတက်ခဲ့ပေမဲ့ငင်းချင်းရေးလုပ်ငန်းစဉ်နဲ့အရက်ဘက်အဖွဲ့အစည်းတွေနဲ့ဆက်ဆံရေးကတော့
နောက်ဆုတ်သွားတယ်လို့အခုလို့ဆိုပါတယ်အရင်လက်ထက်တုန်းကတော့ကျမတို့ရင်ဆိုင်ခဲ့ရတာကအစိုးရရဲ့စစ်တပ်ပါဒါပေမဲ့သူတို့မှာကဂေပောက်တွေကအများကြီးရှိတော့အဲ့ဒါတွေကိုတုံးပြီးအလုပ်ဖြစ်အောင်လုပ်ဖို့အတွက်အကူအညီတွေရခဲ့တယ်လေဒါပေမဲ့အခုNLD အမတ်တွေနဲ့အစိုးရအဖွဲ့ဝင်တွေနောက်အဲ့ဒီကကျမတို့အရင်မိတ်ဆွေတွေကတော့များသောအားဖြင့်ကျမတို့ကိုကူပေါ်တောင်းမရတော့ပါဘူးခွန်ကြာ
အားကောင်းအောင်မဖွဲ့နိုင်တော့ဆေးဟုတ်ချုပ်ရေးပြောင်းရောင်းမှာဆိုလို့အန်အယ်ဒီကိုပဲမဲပေးနိုင်သေးတယ်လို့ထောက်ပြလိုက်ပါတယ်ဒီအချက်ကိုအမည်မဖော်လို့တဲ့တန်တမန်ကလည်းထောက်ခံပါတယ်သူကတိုင်းသားတွေအနေနဲ့ ညိုစက်တွေနဲ့ချီပြီးတိုက်ခိုက်အောင်မြင်လာခဲ့တဲ့အခြားသားအစိုးရတစ်ခုကြားလိုက်ပြီအဲဒီတော့သူတို့အတွက်မဟာမိတ်ရှိလာပြီပေါ့နော်ဒါပေမဲ့ဘာမှမကြားလိုက်ပါဘူးသူတို့တကယ်မျှော်ဝါတင်တင်တွေ့လိုက်ရတာကသူတို့ထင်ထားတာရဲ့စန့်ကျင်ဘက်ဖြစ်သွားတယ်လေနောက်တစ်ချက်ကတော့ထင်ရှားတဲ့နိုင်ငံရေးတက်ကြွသူတွေဥဆောင်တဲ့ပါတီတွေပေါ်လာတာပါဥပဒေကြီးဥဆောင်ဖို့အလားလာရှိတဲ့ရှင်လင်း
ဒီနေ့ကျွန်တော်တို့ကလည်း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 ဒီ
ရန်မုံငွေအမေရိကန်ဒေါ်လာ1.3လေးဘီလီယံထိလိုအပ်နေကြောင်းအိုင်အိုအမ်အဖွဲ့ကြီးကပန်ကြားလိုက်ပါတယ်။လက်ရှိအိုအမ်ရဲ့အကြီးမားဆုံးထောက်ပံ့မှုဟာဘင်္ဂလားဒေ့ရှ်နယ်စပ်ကရိုဟင်ဂျာဒုက္ခသည်ပေါင်း8000ကျော်အတွက်ပေးနေတဲ့အကူအညီတွေဖြစ်ကြောင်းအိုအမ်ပြောခွင့်ရအမျိုးသမီးကလည်းပြောပါတယ်။ဇနီဘာအိုအမ်ဌာနချုပ်ကနေ ဗီအိုအေတရင်တော့လီဆာရှလိုင်းပေပူထားတဲ့တရင်လွှာကတော့ဒီလိုပါရှင်။ကမ္ဘာမှာပုံစံမျိုးစုံအနေအထားမျိုးစုံနဲ့ဖြစ်လာတဲ့ရေးပေါ်ခြေနေတွေတိုးတိုးလာနေတာဟာအရင်ကတခါမှမဖြစ်ခဲ့ဘူးကြောင့်နိုင်ငံတကာရွှေ့ပြောင်းအခြေခံနေထိုင်သူများအရေးကူညီဆောင်ရွက်ပေးနေတဲ့အဖွဲ့အစည်း IOM ကပြောပါတယ်။အခုလိုအိုအမ်အဖွဲ့ကြီးကလိုအပ်နေတဲ့ရန်ပုံငွေဟာအရေးပေါ်အသက်ကယ်ဆယ်ရေးအကူအညီတက်တဲ့မဟုတ်ပေအဲ့ဒီထက်ပိုပြီးကျယ်ပြန့်ကြောင်းအိုအမ်ပြောခွင့်ရအမျိုးသမီးအိုလီဗီယာဟက်ဒန်ကပြောပါတယ်။ဒီရန်ပုံငွေဟာလူတွေကိုသူတို့ခြေထောက်ပေါ်သူတို့ရပ်တည်နိုင်ပြီးကောင်းမွန်တဲ့အနာဂတ်ဘဝပြန်ပြီးတည်ဆောက်နိုင်အောင်အကူအညီပေးဖို့ဖြစ်ကြောင်းအိုလီဗီယာဟက်ဒန်
It's about helping them build a ကျမတို့ကသူတို့ကိုကိုကြီးပန်ပိုးပေးတာကငွေကြေးထောက်ပံ့ရုံဒါမှမဟုတ်စာနယ်ဤခါတွေပေးရုံတက်တာမဟုတ်ပါဘူးသူတို့ကိုကိုပိုင်စီးပွားရေးလုပ်နိုင်အောင်ပါအကူအညီပေးတာပါဆိုင်ဖွင့်ခြင်းနဲ့သူတွေကလည်းဆိုင်ဖွင့်ပြီးစီးပွားရှာနိုင်တယ်လို့လာမယ့်နှစ်တွေအတွင်းသူတို့ဘာသာသူတို့ရည်တည်နိုင်ဖို့ကိုပိုင်ဝင်ဝင်ရှာနိုင်ဖို့အတွက်လုပ်ပေးတာပါ ဒါပြင်မြန်မာနိုင်ငံမှာအကြမ်းဖက်မှုကြောင့်ထွက်ပြေးခဲ့ကြတဲ့ရိုဟင်ဂျာဒုက္ခသည်ရှစ်သိန်းကျော်ကိုလက်ခံထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကောက်ဆက်စ်ဘဇားမှာအိုအမ်ရဲ့အကြီးမားဆုံးကူညီထောက်ပံ့ရေးလုပ်ငန်းရှိနေကြောင်းဟက်ဒန်ကဆိုပါတယ်။တဘာဝပတ်ဝန်းကျင်စုပ်ယုပ်ရိုးရွင်းမှုဘေးရင်ဆိုင်နေရတဲ့ထောင်နဲ့ချီတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေအတွ
Syria, Down Sudan, Yemen, Congo, Iran, and Pawinjao, Hadanga, Subare. Patipakari, the Bawa Pawinjane, the Bawa B and Erija, Pirimabe, Sulai Pion like Ship Down Nitanguri, Beto Kaku, Dinangani Aluma, Yesai Niare Lule Piovare. Nangamau Nazerega, Doka Yausone, a chainy Sony Durigu, IOM Ga, Kuniri, Pinao, Josa Tama Chitang Tuga Subare, a tooth chain, a mutamiri, Kaleri ne, Matan Swanduri, Midasugo, the Ure Usaunia Durine, Miva Makaline, a tread, at that big as a yene, ye shape yale, Tutong ye, Yambongwe ye, the Waku, Taupa Map Titelu, IOM Jokuya, a mutamiga, Fiuigu, Jovarishin. Terima kasih.
အနေနဲ့ပါတီဦးဆောင်တဲ့ရက်သားအစိုးရတက်တန်းထက်ဝက်နေပါရှိလားစိတ်ပါပဲအစိုးရအဖွဲ့အတွင်းအပြောင်းလဲတချို့တွေ့လာနေရပါတယ်ပြည်တော်စုအစိုးရအဖွဲ့ဝင်တွေတိုင်းနယ်ပြည်နယ်အစိုးရတာဝန်ရှိသူတွေအပြောင်းလဲဟာဒီမိုကရေစီပြုပြင်ပြောင်းလဲရေးတစ်ခုလုံးအတွက်ဘယ်လောက်ထိတုံ့အားဖြစ်လာနိုင်ပါသလဲဘေကန်နာရီဘယ်လိုပုံကိုယ်ရီကိုအပြောင်းလဲလုပ်ဖို့လိုနေသလဲဆိုတာကိုVOAS နေနေညတိုက
ကိုဝင်မြန်မာရှင်စနေနေ့နဲ့ခင်ပြောရမြန်မာပိုင်းစီစဉ်နေနဲ့ကြိုတင်ပေးဖို့ထားနေပါတယ်ကိုယ်တိုင်မပါဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ပဲဖြစ်ဖြစ်အသက်ဆိုင်နဲ့ပဲဖြစ်ဖြစ် VOA Facebook စာမျက်နှာမှာလည်းမှတ်ချက်တွေကြိုတင်ရေးသားပေးဖို့ထားနိုင်ပါတယ်စနေနေ့ညတိုင်းရိုက်လေးလိုက်စီစဉ်ကကြိုဆိုပါတယ်ရှင်အခုထုတ်လွှင့်နေတဲ့စနေနေ့နဲ့ခင်း သူလုတ်တဲ့ပတ်စပို့အတုတွေကိုISSအစွန်းရောက်အဖွဲ့ကလူတွေကိုယ်တော်မှရောင်းခဲ့ပွဲရှိတယ်လို့လဲဆိုပါတယ်အဲ့ဒီပတ်စပို့အတုတွေကိုဝယ်တဲ့လူတွေဟာအထူးသဖြင့်ဥရောပနိုင်ငံတွေကိုတရားမဝင်ဝင်ရောက်ဖို့စ조사ကြသူတွေများပါတယ်AFP သတင်းဆောင်မကိုအခြေခံပြီးကိုကျော်ကျော်သိန်းကပြောပြပါပါအသက် 50 နှစ်အရွယ်မိုဟာမက်အစ်ဘာကိုစင်ဝိုင်လာ14ရက်နေ့ကဖမ်းဆီးလိုက်တာပါ သူဟာထိုင်းနိုင်ငံမှာနှစ်ပေါင်းများစွာအခြေစိုက်ပြီးအထောက်အထားအတုတွေကိုလုပ်ခဲ့တယ်လို့ထိုင်းလူဝင်မှုဌာနအကြီးအကဲဒုတိယဗိုလ်ချုပ်ကြီးစွတီပေါင်းဝေါင်တင်ကဘန်ကောက်မြို့တော်မှာတောက်ကြနေရလုပ်တဲ့သတင်းစာရှင်းလင်းပွဲတွင်သတင်းထုတ်တွေကိုပြောပါတယ်လူညုံရေးနဲ့လူဝင်မှုကြီးကြပ်ရေးပေါ်ထိုင်းနိုင်ငံမှာစိုးရိမ်မှုတွေကြီးထွားလာနေပြီးပတ်စပို့အတုလုပ်တာမှာကျွမ်းကျင်သူတွေကိုပေါ်ထ
Kamire Egbasuye, Tanangamanibi, Passpone Visa Dudu Lulara, Senit Johnny Babi. Tuha, IS Asunya Opegu, Passport Dudu Jaunire Osurukune, a chase she did warm you, Kawe Wunji, Prawit Wangsuanga, did remember Sawema, Biogebari. Tabimele, Taujani Rinza Shilimwemaro, Eri Echeku, Taun Shuduriga, Kapopo, Janjobi, Tuha, Pedugo Masu, Passport Dudu Loyone, Siboy the Mata Uda, Pedelu. Luemu ji ge dudiya bojo ji sudi bom wan ping ga pyo ba re ma na ka de ma de yo ko ja chi ba e pao ri kha ja ko mai ya ja di yo mai kha IS apwe ko be yaung na mho pa u tu ga IS atwa be passport tu lou pe de lo du re ga tin ja ba me da mai tu ga we chin ne tu rai ko yaung na ba ma re lu shi yin lou pe da ba be so ro belo lu myo si be phit phit yauk twa nai ba de da ka ba lu nga passport tu re ko ta niya de ma ja nai ne thai nai ngan ye khan khan na bo2020年が、マレーシア李将李英基人、MH3702を調達したビデオ、ピアンビアイオンサイダーじゃらば。タイマーアドゥルウダーレ、ウロバパスポートリーを買いたれ、イランの人間の上で、エリリエンボマン、パードワラジャンプしてばれ。ディロンガンゴアディガチョウダラガロ、イランのパキスタン人間のアリフィッピー、タウンアシャ、アシエレバイノビン、エリテウィレディタリーがルウェティ、エリパスポートリーを買いじゃらば。ファミリーパスポートリーネバッドビー、 ไทยลุงมูจีเจเยตุเดียจีเกบุมูโจอิติโปอิติซันโนรานาชัยกาอคูลูပြောပါတယ်ဒီဟာကြီးတွေနဲ့ဒီတဲ့ဒီစီကပေါ်တယ်ဒီကပေါ်တယ်ဟောက်ရတာတစ်ထည့်အဲပုံညာနေတော့ဒီခုခံမိတဲ့ပတ်စပို့အတူအများပြားဟာစင်ကာပူပတ်စပို့တွေပါအဲ့ဒီပတ်စပို့တွေကနိုင်ငံတော်တော်များများကိုဝင်လို့ရတာကြောင့်ဖြစ်ပါတယ်ဒါပေမဲ့အော်ဒါမှားလို့လုတ်ပေးတဲ့ပတ်စပို့အများစုကတော့ပြင်သစ်တွေနဲ့ဆင်တော့အဲ့ဒီနိုင်ငံ
the doctor lu ti ja de yuan nai ngan ga passport atu sia ji ne ase ase shi de lu thai lwin mu ji ja yi taw shu tu le ga pyo ba de a ri the doctor ha bangkok ga yakwa de khu ma 20 ni ba ni thai bi dukha de ri alou sha jin tu ri lu zo kan win ni ko de ge a yi a twe kaung passport atu le lou bi yaung ne tu ba 2016 khu ne ma tu ko phan mi lai chin nong ga passport atu lu ngan ni ni ye ma aw mi mu ji a phit taw shu tu le ga pyo ga ja ba de ဒါပေမဲ့လည်းသူ့နေရာမှာတခြားအတုလုပ်တဲ့လူတွေဝင်လာတာပါပဲ။ထိုင်းနိုင်ငံဟာနိုင်ငံအတော်များများကလူတွေကိုဗီဇာမလိုဘဲဝင်ခွင့်ပြုထားပြီး
Myanmar, Laos, Cambodia, and my mom Yazwa, Nezatin Tizani Bido, a shade on a shama, a wind to a Nyazo, a tetan near the Cuba. Eddie and Nita Jong Ube, Lune, Sharpa Doyan Togon Rigani, Muyasiwa, Lene Kayane, Tome Yanari T, Ponku Gure, Nangazunga Yazu Kindry, Yasi Jarre Nangale, Pianita Bakamia. Go to Jade Mashe. Let the law go you Yashi Tare, Ludu the Borda Sitandrima, American Tamara Donald Trump. Ludu Ja, the Borda Singwan Quebia Zidu Chitelu, the Borda Machet Bidagu, Duya Biro, but the money ago my Tamaraya Samya Chadugu, a gay pair male, a yin the Marine, Verunga name Mamadua, a nasal sin, don't a go, Yagai Nungu, Yakerelu, call up Sitanga Subare. Tramye, a magan name, California Bine, Lesson Kiago, Dwayo Kere, VOA Drinda, Mike O'Sullivan, Bipo Tare Drinago, Guanga, Yopia Mavashi. Nibara Pine, Kelly, California Pine, Shima Didaga, Donald Trump go talk and Rigaro, Natasha Kuni, Yuka, Dre, Troye, Yuchemu, Manelo, Bioare, Trump go a magan talk and do, Jeff Hampilga. I think Trump's doing a fantastic job. And I applaud him. Trump lonely Dari ha Yanti out Delu Timare. To the eight the Bawa Gule Tano Tibare. Tulo da Dati Makong and Gutenzu Ainiama Sinivam Hodawa. Dilagania Sibai Chasin Nikwe Nebune Suya Luru and Samu Longani Dre Yamongwe Short Chara Mujang Sapia Lepia Pini Jarawa. Susan Vil Muga. Now Songian the Quaza Hasuinle Lungere Senilaukadega Baby Kearawa. Radio season Jinadu to Upite Chris Mongo Mariga. His message was, hey, we're going to take care of the little guy. I'm concerned. Yeah, I think that really resonated. Student kilometer 1000 jo che lesson kyan ha taw taw thu de pi lo myin chaung ni paw wa de. အကျဉ်းဆောင်၃တောင်ကအကျဉ်းသား၉တောင်အပါအဝင်လူဦးရေ၃တောင်၁၀၀၀နေထိုင်နေကြတဲ့အဲ့ဒီဒေသတွင်းနေထိုင်သူ၆၀ရာခိုင်နှုန်းဟာအစိုးရကအလုပ်ပေးခန့်ထားသူတွေဖြစ်ပြီးငယ်မြေ၆၀ရာခိုင်နှုန်းကိုအစိုးရကပိုင်ပါတယ်လက်ဆန်ကောလိပ်ကနိုင်ငံရေးသိပ္ပံတင်ကြားသူထိုနီဖော်ဆန်ကဒီဒေသမှာနေတဲ့လူမျိုးတရားရာခိုင်နှုန်းစလုံးကတမယိုးကြလမ်းစဉ်သမားတွေဖြစ်ပြီးတော့ဘာသာရေးအလွ
Democrat ဒါမှမဟုတ်ရင်ပါတီနောက်ခံမရှိသူဖြစ်ပါတယ်အားလုံးက Trump ကိုချိန်နှက်တတ်တာမဟုတ်ဘူးလို့လည်းဆိုပါတယ် Lesson College ကအင်္ဂလိပ်စာသင်ကြားသူ Charles Ashenbach ကI'm really frustrated with it. I feel like he is working to divide the country. တိုင်းပြည်မှာစိတ်ဝင်ကြောက်လို့လုံနေတယ်လို့ခံစားရတယ်။သူတယောက်တည်းမဟုတ်ဘဲနဲ့အစိုးရဌာနတွေကိုဦးဆောင်မဲ့သူရွေးချယ်အခန့်အတာနဲ့ပတ်သက်ပြီးတော့လဲနိုင်ငံရဲ့အနာဂတ်အတွက်အထူးစိုးရိမ်ပါတယ်။ Washington ကရှုပ်ထွေးလာတဲ့အခြေအနေတွေကို Trump ကရှင်းပြနေတာလို့မြင်ကြသူတွေလည်းရှိပါတယ်။ Trump ကိုထောက်ခံသူ David Montgomery က He's staying on point. He's doing things maybe not as fast. သူကအရေးကြီးတာတွေကိုပဲလုပ်နေတာပါ။လူအပ်တဲ့ကူညီပံ့ပိုးမှုတွေမရတာကြောင့်ခက်ညံ့ညံ့မဆောင်ရွက်နိုင်မိမယ်လို့လေသူ့ကိုအမားကန်ထောက်ခံတဲ့လူတွေရှိတယ်ဆိုတာကိုယုံပါတယ်နောက်တစ်ချိန်သူ့ကိုပဲမဲပေးဦးမှာလေလူဝင်မှုကြီးကြပ်ရေးအခွင့်အရေးပြောင်းလဲရေးနဲ့အစိုးရပိုင်းမြေတွေကိုပုတ်ကလေးကငားရင်ရေးစတဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ Trump ဟာသူတက်နိုင်တယ်လို့ဆောင်ရွက်ခဲ့တယ်လို့ယူဆသူတွေလည်းရှိပါတယ်ကောလိပ်ကျောင်းသား Christopher Cole ကI wish he would stay off Twitter. I think sometimes he has a tendency. Twitter မသုံးစင်ကြပါဘူး။တခါလေသူဟာမဆိုင်နာတွေကိုပြောတတ်လေရှိပေမဲ့သူလုံမယ်လို့ပြောထားတာတွေကိုသူလုံနေတယ်လို့ထင်ပါတယ်။ San Francisco မှာပဲဖြစ်ဖြစ် Washington မှာပဲဖြစ်ဖြစ် Trump ဟာသူပေးထားတဲ့ဂရုတွေကိုအကောင့်ထဲပေါ်ဆောင်ရွက်နေသူလက်ဆန်ခရိုင်အတွင်းမှာလည်းပဲကူညီထောက်ပံ့ပေးနေသူဖြစ်တယ်လို့အဲ့ဒီဒေသကမဲဆန္ဒရှင်တွေကပြောကြပါတယ်ခင်ဗျာ။ကိုအောင်အောင်ပါရှင်။မကြခင်ထုံးမဲ့အမျိုးသမီးကဏ္ဍမှာတော့အုံနောက်နဲ့အာယုံကျော်ဆိုင်ရာပါရဂူဘွဲရမက်တီရီလင်းနဲ့ဆက်သွယ်မေးမြန်းထားတဲ့အမျိုးသမီးကဏ္ဍကိုထုတ်လင်းဖို့ရှိပါတယ်။ဒါပြင်သိပ္ပံနဲ့ဤပညာအစီအစဉ်ကိုလည်းတင်ဆက်မှာပါရှင်။ VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို၅ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနက်8နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်
ညနေခင်းအစောပိုင်း6:20ကနေ9:25မိနစ်အထိအစီအစဉ်ကိုတော့လိုင်းဒို 19 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9:20ကနေ10:20ကိုတော့လိုင်းဒို 19 25 30မိနစ်နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ190ကပါထိုင်းယူနားဆက်နိုင်ပါတယ်။ဒီည9:20ပြည်ပြင်းည10:20မှာလိုင်းဒိုမီတာ25 30နဲ့လိုင်းလက်မီတာ190ကနေပြန်လည်ထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။ မင်္ဂလာပါရှင့်။ မြန်မာစံတော်ချိန်မနက်6:00ခွဲပါပြီ VOA မြန်မာပိုင်းရဲ့စနေနေ့ခင်းစီစဉ်ကိုမြန်မာစံတော်ချိန်မနက်9:00ထိဆက်လက်ထုတ်လွှင့်သွားမှာပါ အခုဒုတိယပိုင်းနာရီဝက်အတွက်အပတ်စဉ်ကဏ္ဍတွေကိုနားဆင်တဲ့အခါမှာတော့ဒီအုံနောက်နဲ့သက်ဆိုင်တဲ့သုတေသနမှာကျမတို့မသိရရဲ့အများကြီးရှိသေးရယ်ပေါ့နော်ဒီမေးစရာမျိုးတွေအများကြီးရှိသေးရယ် ဒါကတော့အုံနောက်နဲ့အာယုံကျော်ဆန်ရာပါရဂူပွဲရမက်တီရီလင်းနဲ့ဆက်သွယ်မေးမြန်းထားတဲ့အမျိုးသမီးကဏ္ဍကိုထုတ်လွှင့်တဲ့အခါမှာအပြည့်အစုံကြားကြရဖို့ရှိပါတယ်။တခါသိပ္ပံနဲ့နည်းပညာကဏ္ဍကိုလည်းတင်ဆက်မှာပါ။အခုတော့ကမ္ဘာသတင်းမီဒီယာတွေမှာဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုမူရင်းအားပေါ်မပြတ်ဦးကျော်စံသာနဲ့ဒေါက်ခင်မျိုးတက်တို့ကကောက်နှုတ်တင်ပ
khanyare internet website a ye atwa ha asiran asha nangan ni ma mya pya lan ni bare de da rin tadin lak khwin cha sin lan ni jin ye a sait pain ta khu bae phit par lu mu kun ye ye da phaw pya mu re chang phan si khanyare lu ye atwa a ya da ye atwa le bae pu mu mya pya lan ni bare freedom house a phwa ye 2019 a kong thuk pyan ga de asin khan sa a ya asiran asha de da ga sin nangan go le la de a the khun nangan ma internet lula khwin cha sin twa ga de lu so bare အခုဆိုရင်ဖိလစ်ပိုင်တနင်္ဂနွေသားလျင်စင်ဆာဖြတ်တောက်မှုအကန့်အသတ်နဲ့သာရှိတဲ့အတွက်အလွတ်လပ်ဆုံးလို့ဆိုနိုင်ပါတယ်။ဒါပေမဲ့အစိုးရထောက်ခံတဲ့ရေးသားမှုတွေ၊သတင်းသမားတွေ၊တက်ကြွလှူရှားသူတွေကိုပိတ်မှတ်ထားတိုက်ခိုက်ရေးသားမှုတွေရှိနေတဲ့အတွက်စိတ်အားရစရာတော့မဟုတ်စားပါဘူး။ဒီနိုင်ငံရဲ့အနေနဲ့စိတ်ပြက်စရာအကောင်းဆုံးကတော့မြန်မာနိုင်ငံပဲဖြစ်ပါတယ်။ထမောက်ဆုံးလွတ်လပ်ပွင့်လင်းတဲ့ရွေးကောက်ပွဲနဲ့ NLD အစိုးရတက်လိုက်ပြီးတဲ့နောက်ပိုင်းမှာပူလို့တောင်အခြေအနေကျဆင်းသွားနေတယ်လို့သတ်မှတ်ခံထားရပါတယ်။အဓိကကတော့မမမကန်တဲ့သတင်းရေးသားမှုတွေ fake news တွေမကြသိမိကသတင်းသမားတွေကိုဖန်ဆီးခဲ့တာတွေကြောင့်ဖြစ်ပါတယ်။2017 2015ဦးသိန်းစင်အစိုးရလက်ထက်မှာထက်အခုခါအခြေအနေပိုမိုကျဆင်းနေတယ်လို့အစ်စ်တောင်အာရှ Press Alliance အဖွဲ့ရဲ့အမှုဆောင်ဒါရိုက်တာ Ed Lagaspi ကဆိုပါတယ်။အစ်စ်တောင်အာရှမှာပိုပြီးအနာရှင်ဆန်တဲ့အစိုးရတွေအုပ်စုနေတဲ့လာအိုနိုင်ငံ၊ထိုင်းနိုင်ငံ၊ကမ္ဘောဒီးယား၊ဗီယက်နမ်နဲ့စင်ကာပူတို့မှဆိုရင်အစိုးရထိန်းချုပ်မှုပိုမိုများပြားလာပြီးလူမှုကွန်ရက်မှာရေးသားမှုတွေကြောင့်ဖန်ဆီးမှုတွေလည်းပုံပုံတွေ့လာရပါတယ်။ပြီးခဲ့တဲ့နှစ်အနည်းငယ်ကပဲဒီအစ်စ်တောင်အခြားဒေသဟာစီးပွားရေးတည်ငြိမ်မှုနဲ့အာဆီယံအဖွဲ့ရဲ့ညီညွတ်တဲ့လှုပ်ဆောင်မှုတွေကြောင့်ကမ္ဘာပေါ်မှာဆန်ထားရတဲ့ဒေသတစ်ခုဖြစ်ခဲ့ပါသေးတယ်။ဒီမိုကရေစီလည်းပုံမူကျပြန့်လာခဲ့တာပါ။ဒီလိုအခြေအနေတွေဆက်လက်ကြီးထွားခိုင်မာစေဖို့အတွက်ဆိုရင်အင်တာနက်ဟာအဓိကအခက်ကဏ္ဍကပါဝင်နေတယ်ဆိုတဲ့ဖြင့်ရေးသားထားပါတယ်ခင်ဗျာ။မူရစီဝါအများဆုံးဖြစ်စည်းဖြစ်တယ်လို့မြန်မာနိုင်ငံရဲ့အပြောဟာတကယ်တမ်းဘာအဓိပ္ပာယ်ဆောင်နေတယ်လဲဆိုတဲ့သူ့အမြင်ဆောင်းပါးကို The Development မှာဖတ်ရပါတယ်။မြန်မာနိုင်ငံဟာမူရစီဝါနဲ့ပတ်သက်ပြီးကြီးမားတဲ့ပြဿနာကိုရင်ဆိုင်နေရတယ်လို့စိန်ခေါ်မှုတွေအများကြီးကိုကြုံရတယ်လို့ဆိုပါတယ်လေ။အရင်ကတည်းကတိကျတာကတော့မြန်မာဟာအရှိတောင်အာရှကနာမည်ကြီးရွှေတရီကံနယ်မြေထဲမှာရှိနေပြီးကမ္ဘာအကြီးဆုံးမူရစီဝါထုတ်တဲ့ဒေသအဖြစ်ရှိနေစေပါ။မူရစီဝါပြဿနာကိုဖြေရှင်းဖို့အတွက်မြန်မာအစိုးရကဇက်တိုက်လှုပ်ဆောင်ခဲ့တာဖြစ်ပြီးပစ္စည်းသိမ်းလူဖမ်းရုံနဲ့မကဘဲနိုင်ငံတော်အဆင့်မူဝါဒတွေပါချမှတ်ပြီးနိုင်ငံတကာနဲ့ပါအတူလက်တွဲပြီးနှိမ်နှင်းခဲ့တာပါတဲ့။ဒါပေမဲ့လှုပ်ရှားတွေကအများကြီးကြံနေသေးဖြစ်ပြီးအဲ့ဒီထဲမှာအခုလှုပ်ဆောင်နေမှုတွေဟာမူရပြဿနာအတွက်လောက်ရမဲ့ခြေလှမ်းအစပင်ရှိပါသေးတယ်တဲ့။တကယ်လို့ကိုလုံနေတာကဆေးဆွဲသူတွေပြန်ပြီးနလန်းထူလာအောင်အရင်းအမြစ်တွေပိုးပြီးချပေးဖို့အပြင်ရှမ်းနဲ့ကချင်ပြည်နယ်တွေကတိုက်ခိုက်နေမှုတွေနဲ့အာဂရီလိုက်စားမှုတွေလိုပြဿနာမျိုးတွေကိုပါကင်တွယ်ဖို့ပါလို့ဆိုပါတယ်။ဒီလိုတကယ်ကင်တွယ်ရမယ်ကိစ္စတွေကိုမလုပ်ဖဲဘယ်လောက်များများသိမ်းဆည်းရမည်လဲလူဘက်နှစ်ယောက်ဖမ်းမိတဲ့ဆိုရာတွေကိုအကြီးကျယ်တင်ပြပြီးတန်းညာပေါင်းများစွာတန်းတဲ့မူရစေတွေကိုမိရှို့ပြနေတယ်လို့ဝေဖန်ပါတယ်။
ကျန်စပရင်းနေဖြက်စီးဖြစ်တဲ့မွေးရစေးတန်ဖို့ဟာတောက်ဆက်ခွန်တစ်နှစ်လုံးဖမ်းမိတာရဲ့ငါးပုံတစ်ပုံစံရှိနေတာပါတချိန်ထဲမှာပဲအခုလိုမွေးရစေးတွေမီးတင်ရှုပ်ပြနေုံနဲ့မပြီးပဲဖြည့်ရှင်းမှုလုံးနေသေးတဲ့ပြဿနာရဲ့အကြီးမားပုံကိုရောအများကြီးကြံနေသေးတဲ့လှုပ်ရှားလှုပ်တွေကိုပါတိကိုလိုအပ်တယ်လို့ထောက်ပြထားပါတယ် VOA မြန်မာဝိုင်းအစီအစဉ်ကိုဆက်လက်တင်ဆက်နေပါတယ်ရှင်အခုတော့နက်နက်ခင်းအင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုဒေါ်လာလာတန်ကတင်ဆက်မှာပါ idiom hit the ground running ဖြစ် ပါတယ် စာလုံး ပေါင်းက hit hit tiga yaita the ground ground the ground ကတော့ မြေကြီး running running ကတော့ ပြေးတာကို ဆိုလို့ ပါတယ် စကပိုက် ခုလုံးရဲ့ ဓာတ်ရိုက် အသေးပဲ ကတော့ မြေကြီးကို ထိပြီး ပြေးတာ ပေါ့ ရှင် idiom ဆိုတဲ့တဝိုက်သေးပဲကတော့လုပ်ငန်းခွင်မှာစပြီးအလုပ်လုပ်တာနဲ့တင်ပြမနေရတော့ဘဲတန်းပြီးတခါတည်းအလုပ်မှာစတုံးနိုင်တဲ့လူမျိုးကိုဆိုလိုတာဖြစ်ပါတယ်လူတူဦးဟာခြေချပြီးဟေးဆိုတာနဲ့စံတဝါဝါမလုပ်နေရဘဲလမ်းတောင်မလျှောက်တော့ဘဲပြေးတောင်ပြတ်တတ်တဲ့လူမျိုးဆိုလို့ရှိရင်ဘလောက်တောင်အလုပ်ရှင်တူဦးအနေနဲ့အတုံးတက်မလဲဆိုတာသွားရရှိများစဉ်းစားပဲကြည့်နိုင်ပါတယ်ဒီသုံးနှစ်ပတ
A person who needs no training. Chinoro Duraga, Lumanguima, Sagrega, Swansani, Tongere, Lumupibari, Tinanri, Bari, Bebu, Mulume, Luzamu Bolu, Devi Yabari, Umago Narcao, Nasinchiaong. We need someone who can hit the ground running, a person who needs no training. Swansa Shire, Tongdeme, Lumusui, Bello Lokan Nangsan Shire, Lu Piumle. Hit the ground running. လို့ပြောရမှာဖြစ်ပါတယ်။အဲ့ဒါကတော့ဒီကနေ့မိနစ်တွေတင်ပြခဲ့တဲ့အီဒီယမ်အသုံးပဲဖြစ်ပါတယ်။ဆက်လက်ပြီးတော့အမျိုးသမီးကဏ္ဍကိုနားဆင်ကြရအောင်ပါရှင်။တိတ်ပံပညာဟာတာမန်အားဖြင့်အမျိုးသားတွေအားတန်တဲ့ဘာသာရပ်လို့ယူဆရပါပေမယ့်အမျိုးသမီးတွေလည်းတိတ်ပံပညာမှာထူးချွန်နိုင်ကြတာပါ။ တီရီလင်းဟာအမေရိကန်ပြည်ထောင်စုဂျော်ဂျီယာပြည်နယ်မှာရှိတဲ့အော်ဂတ်စတာတက္ကသိုလ်မှာအုံနောက်နဲ့အာယုံကျော်ဆိုင်ရာပါရီဂူဘွဲကိုပြီးခဲ့တဲ့နှစ်ကရရှိခဲ့ပါတယ်။တိတ်ပံပညာကိုအထူးပြုလေ့လာရမှာသူ့ရဲ့ပညာသင်ကြားမှုအတွေ့အကြုံတွေနဲ့ပတ်သက်လို့တီရီလင်းကိုဆက်သွယ်မေးမြန်းခဲ့တာကိုဒီသတင်းပတ်အမျိုးသမီးကဏ္ဍမှာဒေါ်လှလတန်းကတင်ပြမှာပါရှင်။ ဒီကဂျော်ဂျီပီနီရှိအဂတ်စတာတက္ကသိုလ်မှာယူရိုဆိုင်းစ်ကိုဦးနှောက်တဲ့အာယုံကျော်သိပ္ပံပညာရမှာပါရီဂူဘွဲ့ပြီးခဲ့တဲ့နှစ်ကပေါ့2019ခုကရရှိခဲ့တယ်လို့သိရပါတယ်။သိပ္ပံပညာနယ်ပတ်သက်လို့အမျိုးသမီးတွေနယ်ပါနေတဲ့အချိန်မှာအထူးသဖြင့်ဦးနှောက်တဲ့အာယုံကျော်ဆိုတာသိပြီးတော့လည်းခက်ခဲနေနေတဲ့ပညာရဖြစ်တဲ့အတိုင်းသိပ္ပံပညာကိုတည်ရွေ့နေတဲ့ဘယ်လိုစဆိတ်ဝင်
high school ma biology o patama se wa lai pio di tech to le yak undergrad bo no undergrad le yak science ajang ni po bi phat phit de po bi phat phit pio di adika di neuroscience ne patat de research di begin ni de ma pa ya lo di popular science ko yin phat phit da bo no ai ga ni sa pio dekay science lo po bi sain wan la sain wan la pio cha di undergrad ma le tacha research program khu na khu lo phit de bo no lo phit pio now the grad school or the neuroscience program ni o shao phit twa da bo no ai neuroscience bo no athu thapin lu u nau ne patet pi tiri ga paragu bwe thi lela si bu ke de so lo nene shin pya bi ba la shin be lu lela ke de le be lu tu ditana ri tu su ke de le so da bo no di u nau ne tat sai ne tu ditana ma jama ro ma ti ya ye a nyai shi de ye bo no di me sia me ro ne a nyai shi de le ဒါပေမဲ့ဒီကျမရဲ့အဓိကအခုလေ့လာနေတာကတော့ဒီစိတ်ရောဂါတမျိုးပေါ့နော် schizophrenia ဒီဗမာလိုပြန်ရလို့ရှင်တော့ဒီစိတ်ပစင်ကလျာဖြစ်တယ်လို့ပြန်ရမှာပေါ့နော်အဓိကကဒီအုံနောက်ထဲမှာအချင်းချောလို့ရှင်ရင် brain cells နှစ်မျိုးရှိတယ်တစ်ခုက excitatory and နောက်ထပ်တစ်မျိုးက inhibitory ဒီ neurons တွေပေါ့နော်ဒီ brain cells တွေတစ်ခုနဲ့တစ်ခု communicate လုပ်တဲ့အချိန်မှာ
information or cells to kuane to ku information flow throughout down you are born. The inhibitory neuron a information or chain be our no chain be ama DG. A gulomio the say yoga lumio the say mapman solution a balance chain a saga get up on a balance machine. The Jamae research guy or the Mwegan chain at a side the different developmental states in the inhibitory system are partially throughout Lila Abona. So, the Gadi Bure, Tubu Lila Gere, Sake, Kazinkaliapide, Schizophrenia Yoga Nepatebido, Nene Shimja Bibala. The yoga, Joalosian, the symptoms are Bongu Quelliabono. The Kuaga are the hallucination, positive symptoms, you'll call it, and the positive Rahako. Atani, Jararo, Mashira, Nianaro, Alumibono, being Mahodayo, Yongjia, Amu, being Nautkua, negative symptoms, so it condemns the Ajaro, Durinemesan Sagina, being Majola Jena, Seda Jara, Amu, symptom in a shire, Amapura, Amu, being Nautkua, cognitive symptoms, Ajaro, the Mamamia, the Dimiaro, again, blue drum, some chacha, or you, the executive function, the mom, the long line, I don't know, symptoms, don't go she by it. The yoga, yo, visa, genes, in my leg, just an ashy, being the one generally affected, the yoga, or kissy, the one, the kusalong power, I mean, a diga or genetic, yo, visa, genes, or no. Well, not who say we are a little. But a good way, you read the amount, the sense of honor, some work in the arrow, the two did not fuse the arrow. Any cynically, but not a nation, Japi Valasha. The Paragu way, John Shampoo, Sora, Dima, GRE, Sami World, PRI, entrance exam, Lomio Bono, a GI, a man, go the underground grade, Sibono, a man, died down, Shalpono, being the two is an epithet. Along your low pollution, I am yai tau gu yava, go gown upon them. The carry go down when we yavi solution, but a man in my go real and I'm at the sign at Danny Dare, but a man in Pilosian or Nazua, the go elect him a low low dive upon it, the go net the sign it to live now, low low dive. The bar go yavo, some way a cheat to cook here, Nil Elama, Nil out. When we solution a entrance exam on your bono, comprehensive exam will call it a summary PI, a summary on the solution, BAC candidate kippy, so be a method bono, a summary where a GG don't want a summary where the lotion go it, we're going to load the thesis go bono, beyond the why, beyond low being a thesis go defense low, defense low different. Good tomorrow, my thesis committee for us here. Thesis committee for us here. John, Gone, the sign, Professor Naya, a committee, my father, no? A Professor Naya got a good thesis go monitor lower, no? Go low tide, this is now the CIA, John, John, I will present a wire, no? Present a beautician, Nagon and Mime, go up, KM, being. Go low at die, tell of kinda, low go up, BMBO argue low in this way, throw it, BMBO swing way bono, that defense loaded look horrible. A call a defense load that army solution or that fire go where ya I wanna. The vegan, the town singer, Gunima, the little Tanama, two did not two jinsu gully as she get it. That be Unane Ayunjo retreat a poet comedy, my bono, Eddie Malay, John Dud Unine, Okarapi, some make Kere Ludia body. Pulobono, the Mudari Chisure, the Tapam Pina Yama, Paragua Yashigedi Tibono, to do the new Josa Gira Nepate Biro. Mud Midwi in Nebono, Kulu Paragu Boetti, Lila Bodrica, Velu Kerry Simulu Timalashin. A diga, Dilanja, we will have a solution, Malue Bono, Dilanja, a chain I be our, the two is the man, Ladrillo, I left him a chain in I. Low, that two is the result, Galen, the Jahopono. I saw the amusement in Nature, a chain,
ပင်မန်းတာနေပေါ့နော်အများကြီးတခြားအများကြီးစဉ်းစားကြလိုတာပေါ့လိုတာဆိုတော့မိသားစုတခြားကိစ္စတွေအတွက်အချိန်ရောတာပေါ့အခုလိုအရင်အချိန်ပေးရတဲ့အလုပ်မျိုးကြတော့အမျိုးသမီးအနေနဲ့လုံနိုင်တာနေရပေါ့ပြီးတော့အောင်မြင်မှုရှိရလဲနည်းနည်းတော့နည်းနည်းပဲပတ်လို့လဲဆိုတော့တခြားကိစ္စတွေရှိနေတယ်ပေါ့နော်ကြောင့်မို့လို့ ဒီကရီယာအဆက်ဖြစ်နိုင်တာပေါ့နောက်ဆုံးအနေနဲ့ကျွန်မမိချင်တာကဒီလေးလာခဲ့တဲ့စိတ်ရောဂါပေါ့နော်ဒီမြန်မာနိုင်ငံမှာဒီစိတ်ရောဂါနောက်ဆုံးစိတ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘယ်လိုအကြံပေးချင်ပါလဲရှင်ပြောချင်တာကတော့အခုမမဒီမှာပေါ့နော်အခုချိန်ထိစိတ်ရောဂါနဲ့တဆိုင်နဲ့ရောဂါတွေပြဿနာတွေဒီစိတ်ကျန်းမာရေးတွေကိုတိတ်ပြီးတော့အရေးမထားမိဘူးလို့ထင်တယ်ပေါ့နော်ဒီမ
ဒီဆေးရောဂါရှိရဲ့ဒီစိတ်ကျန်းမာရေးအရေးကြီးရဲ့ဆိုတာကို ပမာဒီမှာရေးထားဖို့လိုရယ်ပေါ့နော်တကယ်ပြောရရင်တော့အခုအချိန်မှာပမာဒီမှာအခြေခံလိုအပ်ချက်တွေရှိသေးရယ်ပေါ့နော်ဒီတဲ့ဒီဆေးရောဂါရဲ့ရေးထားဖို့တဲ့ဒီတဲ့ပုံပြီးအရေးကြီးတဲ့တခြားကိစ္စရဲ့အရင်ဖြေရှင်းဖို့လိုရယ်ဆိုတော့အိုက်ဖက်ကိုတော့မရောက်သေးဘူးပေါ့နည်းနည်းဝေးသေးတယ်ဒါပေမဲ့အဲ့လိုမျိုးတွေကတည်ထားဖို့တော့လိုပါတယ်အဓိကအခုချိန်မှာပေါ့နော်နိုင်ငံကိုဖွံ့ဖြိုးတိုး
ဒီလိုပေါ့နော်အရင်ရေးကြည့်ပါတယ် ဒေါက်တာလာတန်တင်ဆက်တဲ့အမျိုးသမီးကဏ္ဍပါရှင်အခုတော့စနေနေ့နဲ့ခင်းနိုင်ထုတ်လွှင့်နေတဲ့နောက်ထပ်အပတ်စဉ်ကဏ္ဍတစ်ခုဖြစ်တဲ့သိပ္ပံနဲ့နည်းပညာကိုဒေါက်ခင်မျိုးသက်ကတင်ဆက်မှာပါရှင် မင်းတွေလက်ထက်တွေကရေရှားပါတဲ့နေရာတွေမှာစိုက်ပျိုးသီးနှံဖြစ်ထွန်းစေဖို့အတွက်ရည်ရွယ်ပြီးဆယ်မြောင်းတာတမန်တွေကိုတိဆောက်ခဲ့တယ်လို့အခုဒီလဲတိဆောက်ကြစေပါအခုလိုတာတမန်တွေတိဆောက်မှုကြောင့်သဘာဝဝန်းကျင်ထိခိုက်ပျက်စီးနိုင်တာတွေကိုဒီတစ်ပတ်မှာပြောပြပေးမှာပါ တကယ်တော့ရေကိုလိုအပ်တဲ့နေရာမှာလိုသလိုသုံးနိုင်ဖို့ဆယ်ရီတာတမန်တွေတိဆောက်တာဖြစ်ပေမဲ့ထိခိုက်မှုတွေလည်းရှိနိုင်တယ်လို့အင်ဂျင်နီယာဘူမိပညာရှင်ဦးသိန်းပိုင်ကပြောပါတယ်ဆယ်မြောင်းတာတမန်တွေတိဆောက်ရတဲ့ရေရွက်ချက်ကတော့ဒီမှာဥဆုံးကတော့ဒီစိုက်ပျိုးရေးလုပ်ငန်းတွေအတွက်ရေသွင်းစိုက်ပျိုးဒုတိယအနေနဲ့ရတော့ဒီရေလျှက်စစ်ထုတ်ယူဖို့တတိယအနေနဲ့ရတော့ဒီကျေးလက်န
ကိုကာကွယ်တိမ်တိမ်မှုဆိုတဲ့ဒီတကယ်ကောင်းမွန်တဲ့ရည်ရွယ်ချက်တွေနဲ့ဆယ်မြောင်းတာတမန်တွေဒီစောက်ခဲ့တာပဲဒါပေမဲ့ဘယ်လိုလုပ်ငန်းမှာမဆိုကောင်းရိုးရှိဆိုစိုးကျိုးတွေရတယ်ရှိတယ်ဆယ်မြောင်းတာတမန်တွေဒီစောက်တဲ့အတွက်ကြောင့်မလို့ဒီဘာဝပတ်ဝန်းကျင်တွေကကုန်းကြီးတွေကနေပြီးတော့မှရည်ပြင်းတွေဖြစ် တဘာဝဤတစ်ခုလုံးကလုံးဝကြောင်းလဲပါတယ်ဆယ်စောက်ရဲဆိုတာဒီမြစ်ချောင်းတွေကိုအဓိကပိတ်ပြီးတော့ဆောက်ရတာပေါ့လေအဲ့လိုပိတ်ပြီးရေလောင်လိုက်လို့ရှိရင်အဲ့ဒီရေလောင်ဧရိယာဤတစ်ခုလုံးကလည်းရေအောက်ကိုမြုပ်သွားတယ်အဲ့လိုမြုပ်သွားတယ်ဆိုရင်အရင်တုန်းကတတော်တွေရှိရင်လည်းဒီတတော်တွေကိုကုတ်ထွင်းတဲ့အတွက်တတော်တွေကကျုံပြီးသွားမယ်မကုတ်မထွင်းနိုင်မယ်ကြံခဲ့တဲ့ဖြစ်ပြင်တတော်တွ
ဒီကောင်းနေပြန်ဖြစ်နိုင်တယ်အခုကတော့ဆယ်လေးဆောက်လိုက်တဲ့အတွက်မြစ်တွေကငကူးစီးနေတဲ့ရေကြီးလာရှိတယ်အဲ့ဒီရေကြီးလာတို့ပိတ်လိုက်တဲ့အတွက်မြစ်အောက်ပိုင်းမှာဆိုလို့ရှိရင်ရေကြီးနှုံးတွေအနေပူးချမှုတွေအဲ့ဒီအကုန်လုံးကကျောင်းတွေဝါတယ်နော်ငကူတော့ကုန်းမြစ်တစ်ပါးနေပြီးတော့မှရေရှင်တစ်ပါးဖြစ်တော့သူနဲ့သက်ဆိုင်တဲ့ ecology တွေကလည်းအကုန်လုံးကျောင်းဝါတယ်ရေနှုံးကဒီတောတောင်ထဲမှာရှိတဲ့ဒီတားရဲ့တိရစ္ဆာန်တွေပါတယ်ရေပြင်းကြီးဖြစ်သွားတဲ့အတွက်ကြောင့်သူတို့ရဲ့ရဲမြေတွေ
ကျောက်ဆုံးသွားတယ်။နောက်ရေထဲမှာဆိုလို့ရှိရင်လည်းအမငါးမျိုးစိတ်တွေဆိုလို့ရှိရင်လည်းအများကြီးကြောင်းသွားနိုင်တယ်။အပင်တွေတရောရီနေထိုင်တဲ့တဘာဝဝင်းကျင်ကြီးဟာစနစ်ကိုသာထိခိုက်စေတာမဟုတ်ပါဘူး။ခြေလွှမ်းသွားတဲ့ဒေသတွေမှာတခြားဆုံးရှုံးရတာတွေလည်းရှိနေပါတယ်။ခြေလောင်လိုက်တဲ့အတွက်ကြောင့်မလို့ဒီအောက်မှာရှိတဲ့တဘာဝတရားသဒ္ဒါတွေရှေးဟောင်းမူရင်းတွေမှာဖျားကြောင်းပြန်နေရှိရင
ကျွန်တော်ရှင်ဝင်နေနေမြို့တော်တဲ့တာရကားတွေလည်းရှိတယ်ဘဝနိုင်ငံမှာလည်းတချို့နေရာတွေမှာအများကြီးပါဝါတဲ့ဟာမျိုးတွေရှိတာပေါ့လေဒီကားတာရီမှာစောင်းတဲ့ရေတို့များရင်များသလောက်ဝင်းကျင်ကိုတက်ရောက်မှုကကြီးနိုင်ပါတယ်ဆယ်ဒီဆောက်လိုက်ကြဆယ်ရဲ့ပမာဏကြီးအသေးပေါ်မူတည်ပြီးတော့မှရေလောင်လိုက်တဲ့အခါကျတော့ဆယ်ရဲ့အရင်ကြီးတယ်ဆိုလို့ရှိရင်ရေလောင်လိုက်တဲ့ဒုတွေကလည်းအရင်ကြီး
stability you let down one. Close stability down one at the safety is out of the solution. The two me are the Dalima, million these are the hardy level, Chimane at the war, she there. The yellow, safety is out of your, the bar being a job, Mumia do a chip, a little match it. Say the two to our lemon solution. I say I'll buy my she there, do the yet that wouldn't see the yale. ညာကြီးပဲတည်ကြည်ပြည့်စည်ဆုံဆုံသွားနိုင်တယ်ဒီဆယ်ရီတိဆောက်ဖို့အတွက်နေရာဖယ်ပြီးလဲဒေသခံတွေအတွက်တာဝန်ရှိသူတွေကပြန်ပြီးမကြည့်ခင်ဒီဆယ်ရီကြောင့်ငကူဒေသခံတွေအတွက်ထိခိုက်နေတာစီတာပါဒီဆယ်ဆောက်လိုက်တဲ့အခါမှာရေဝဲဧရိယာမှာရှိနေတဲ့ရေလောင်မဲ့နေရာမှာရေလုံးဝနေထိုင်ရတဲ့ကြီးရွာတွေလူတွေစိုက်ပျိုးမြေတွေတမွမ်းကြောင်းလုပ်ငန်းတွေအားလည်းလုံးဝဆုံးဆုံးသွားတယ
ဒီလိုမျိုးဖြစ်သွားတဲ့လူတွေရဲ့အစိုးရတွေကနေပြီးတော့မှလူမျိုးဖြစ်သွားတဲ့လူတွေရဲ့ဆုံးရှုံးသွားတဲ့အိုးအိမ်တွေအားတွေအတန်မွေးကြောင့်လုပ်ငန်းတွေကိုတိတိကျကျစီမံပြီးတော့မှဒီလူတွေဘဝရည်ရည်ရှင်းတန်းနိုင်မှုအတွက်ဆက်လက်ပြီးတော့မှတာဝန်ယူပေးဖို့လိုတယ်ဆုံးရှုံးသွားတဲ့လယ်မြေတွေစိုက်ပျိုးမြေတွေအတွက်ဆိုလို့ရှိရင်လည်းမှာရောကြီးပေးဖို့လိုပါလို့တာဝန်ရှိတယ် ဆယ်တိဆောက်ပြီးရေပေးဝယ်တဲ့ဒေသတွေကစိုက်ပျိုးမြေတွေဟာဆယ်တောက်အေရိယာဖြစ်လာပြီးကာလကြာလာတဲ့အမျှမူလမြေအေရိယာတွေပျောက်ဆုံးတဲ့အန္တရာယ်ရှိပါတယ်ဆယ်ဆောက်ပြီးတော့ဒီစိုက်ပျိုးမြေတွေအတွက်ရေပေးတဲ့အခါမှာဒီစိုက်ပျိုးမြေတွေကဆယ်တောက်စိုက်ပျိုးမြေတွေဖြစ်လာဆယ်တောက်စိုက်ပျိုးမြေတွေကဒီရှိမှာကြာရင်ဘယ်လိုဖြစ်တယ်လဲဆိုတော့ဒီစားပေါက်တဲ့မြေတွေဖြစ်ပြီး
Tamiosa, Bubidon Solan, the Tamiosa, the Tokamigari Paro, and yet, Taya Fedio, the Chile. Kwama solution at the 91 Shama, said Dowirio, Tomioma, Sajuirio, Nimiaza, Lola, the Damu, and yet, the Bawa, Miri, Duria, Jasin Doma, the Saba Miri, Chitwa Doma, Alaru, Miai, Janet, Jubiane, Sejiale, Umu Kongjawa. You know, definitely, now you see that you know. He says, I like the job. The child, drop on you, pick up the lady, now you see the body. Hello, and then, yeah, he says, I like the job. The barb on you, pick up the pretty body. Engineer Bumi Pinasha, Ben Pima, not about Maro, Nemaning a Marty South Tales, Savi, John Seppi, Piopia, Piba, Messer, Ago, Tinkaye, Titan Impact, Tripper, and Nidina, Canago, Timabe, Yana Leviazi, not about Marty, Sonja, Omiyo. Talking you that, passing to Sunny Day, Tripper, and Nidina, Canavashi, tomorrow view in Yamaba, Sunny in a King C single, Radio Gar told you needed a chain net. Facebook Samyanapite, VOA Burmese News Ne, tomorrow internet website Samyanapite, burmese.voanews.com, Lumale, Dai Nasin and Javarisha. American Soya, the Borani, Avogu, Tintia Varomese. Torasim Yakia. Lurigo, they sound young charging. တဏှာဖြင့်ပြောရရင်ခေတ္တကျုံကုံကူးခြင်းဓမ္မမှုလူကုံကူးမှုဆိုတာဟာကမ္ဘာအနှံ့မှာဖြစ်ပေါ်နေပြီးတော့ဒေါ်လာဘီလီယံများစွာပါဝင်ပတ်သက်နေတဲ့ရာဇဝတ်မှုလူတဦးချင်းစီရဲ့လွတ်လပ်မှုအပေါ်
Adama Luyude, Santin Laude, Luque, Chopamu Pibare. Duga Lupuzigo, the Werbia Pisire, Piduluru, Yonji Sechayamune, Amuda Lunoego, change out the Lu, Siboye Ziguagule, Kamakama Pisibido, Diauri, Somomu, Anezibare. Duga, Jembe Chasamu, Abebi, the Cha Ubinem Nide, Longanigo, Milonga, Lipin, Pidlu, a Jampamuule, a Taupan Pisibare. Gawa Lugma, Puejo, Kamanja, ya. Gawadawan, Lubon, Nasali, Dadama, Gudaha, Lugong Kumuye, the Zagan Pinidelu, Sobare. Detail Lubon such out Daha, Adama, Luce, Kang, Gamu, Piadago, Kanija, B, Narangaro, Lincho, Yganama, Adama, Sikang, Kanija, Vare. Lidangaro, Soyari, Yebes, Kanima, Adama, Luce, Kainago, Kanija, Vare. Lugong Kumuye, Kinuden, and Tanangamam Sibau. Gwadi, Niarang Luma, Pipoanivare. Inima, Sayonima, Hoderima, Leatina, Saikinima, Napan Lirima, Satipi, Mepiena Mulu, Tintayare, Yidwelumia, Miapiala, Niarima, Sinijabare. American Binazu, Dimale, Lugongumua, Sinivare. Devegaro, Digesau, Tafiame, Swing, Genotoe, Inwinga, Savido, Losong Yama, Pipare. Dajong, Sanoa Ilau, Muda, Jejon, Pimune, Lugongumu, Dazi Kawai Lapi, Tamaraga, Jinya, Tara, Pipare. တစ်ဆက်ထဲမှာပဲသမဏဒေါ်နေထရမ့်ကသူ့ရဲ့ကြီးညာချက်ထဲမှာလူကုန်ကူးသူတွေဟာသူတို့ရဲ့တားကောင်တွေကိုဘဝအတွက်မျှော်လင့်ချက်တွေအခွင့်အလမ်းတွေခရီးတွေပေးကြပါတယ်ဘဝအတွက်ပုံမှုကောင်းမွန်လာကြမယ်အစားတားကောင်တွေရဲ့လုပ်အခါတွေအပေါ်ကနေမတရားအမျက်ထောက်ကြသလိုအတင်းအဓမ္မအကျံဖက်ပြီးတော့ပြည်သူသားယုံနေဆက်ယုံနေစိုက်ပျိုးရေးလုပ်ငန်းတွေငါးဖန်သင်္ဘောတွေအိမ်တွေမရေမတွက်နိုင်တဲ့လုပ
Belo Matriata Pin, Jejum, Pumurigo, Genodo Gurang, Mipio, Chemomu, Taman Biro, Gripi Varelo, Tamarai, Jinja Jama, Popia Tavare, Lugongumu Suraha, Lon Shija Biro, Yansine, Kujosha, Miatomu Chibare, Tudra Genodo, Kawaiboma, Niam Shirobau, Dilama, Genodo Nine, Pipian Nidmiadre, Sipian Nio Mope, Kawa Nama, Chine, Pime, Dagon Nigu, Lugong Kutan, Yongcha, Nimu, Sonta Sibu Dre, A swango in Atomido, Tetra Javazulu, Nozo, Layavarismia. American Soya, Borani, Abobi, Timjalu, Ivani. A good Nasi Garagaro, American Soya, the Borani, and Abdi, VOA Abom Hojan, Tamet, the Babyazition. Washington DC ကနေတိုက်ရိုက်ထုတ်လင်းနေပါတယ်အခုတော့သတင်းအကျဉ်းချုပ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီဒေါက်ခင်မျိုးသက်ကပြောပြမှာပါရှင်အမေရိကန်ပြည်တော်စုမှာတောက်ကြညတကောင်းရန်အချိန်မှာအစိုးရရန်တရားလေပတ်မှုတစ်စိတ်တမိုင်းရပ်ဆိုင်မှုကိုရှောင်လွှဲနိုင်အောင်သမ္မတဒေါ်နယ်ထရမ့်နဲ့အထက်လွှတ်တော်ကထိပ်ပိုင်းဒီမိုကရက်တစ်အမတ်တွေကြားတောက်ကြညတွေ့ဆုံဆွေးနွေးမှုကမအောင်မြင်ခဲ့ပါဘ
American Dudia Nangan Chai Wenji John Sullivan got tight on like body. Sitaipi, Omimu, Mianine, a dre, Nangay, ya, Pishabu, Lua Melu, Duanji Sullivanga, Afghan Sangula Damga, Lunjui, Gansi, Taujani, a simian, Yashina, Siwema, Pioja like that, Pipari. Letrima Afghan Suaga, Taliban Rene, Ninja Sunibu, Ojaka, Ninsaniramu, Taliban Ripakale, a Laru, Tongani, Rasura, Tibu, Luatalu, Tago, Pione, Pia, Melu, Lepiobari. American Suaga, Jamu, Taubatare, Drentana de Kuye, Pakistan Nanga, Islamabamu, Yongwego, Baby Portra, Pakistan Suay, Ninja, Tajaboma, Suing Jow, American Nanga Jai, Munjiga, Tanaga, Piobari. India Myanmar Nesama, Taujanika, Napet Anabenio, Data Ganiba, Bawin B, Nesat the Shelf, Nancy, Loke Jabali, Nesat Dataman, Napet Nangandari, Sumpitari, Maduja, My Bungi Lupin, Niago, Baubiari, Gobiari, Don't be, Nancy, and Luja, Pipari. Jesu de Marishi, Tokin Yotaka, Three Jinjoku, Jinsakarawa, Diganim in that season Tolo Yimgaro, Gutojo de Marishi, Engineer Garo, Zinet Abdurrahman Pipari, Sending the Naki Vu in Mamma, see single. Nothing is a Gabadulanga, Vui, Dorashi, Alungu, Jesu, two demarishi, Sri Lan Chani Tabazi, Tama, Injinaima.
This program has come to you from the Voice of America, Washington.